ီနေ့မှလည်းပဲကျွန်တော်တို့ပြည်သူအားလုံးလူချင်းနေတဲ့မေမျိုးတို့မှုပြည်ဦးလွင်ကိုစတင်တိုက်ခိုက်နေတဲ့တွင်ပြီးတော့ရင်တော့ပြည်ဦးလွင်စစ်စဲရှုံမှာအတူပြက်တွေအိုနာကြိုးကန်းတွေတွင်တော့မဆန့်တဲ့အခြေအနေတွေကိုတိဆက်ပေးသွားမယ်နောက်ထပ်တွင်ပုံမှာတော့နောက်ချုံမျိုးစောက်တက်ကိုကျွန်တော်တို့တိုက်ခိုက်သိမ်းပိုက်ခဲ့ကျွန်တော်တန်ပေါင်းကောင်းနော်ကျွန်တော်တို့ပြည်သူကဝေးတပွဲဝင်နေတဲ့အတူတူကျမ်းပတ်စစ်တက်ကကျွန်တော်တို့စီကိုအလင်းဝင်လာတဲ့စခွေးတွေပါဝင်တိုက်သွားတာဆိုတော့ရန်သူလက်နက်နဲ့ရန်သူကိုပြန်လဲခြေမုံနဲ့ရန်သူအင်အားနဲ့ရန်သူကိုပြန်လဲတိုက်ခိုက်နိုင်ခဲ့တဲ့စစ်စင်ရေးကြီးအကြောင်းကိုကျွန်တော်ပြောပြပေးသွားမယ်နောက်ဆုံးမှာတော့ကျွန်တော်တို့ကျမ်းပတ်စစ်တက်ကရရှိထားတဲ့လက်နက်တွေအပုံလိုက်ကြီးဒီဒင်းတွေကျွန်တော်ရဲ့မိဘတွေတွေ့ရှိဖြစ်မှာပါဒါပေမဲ့ဒီလက်နက်တွေရဲ့အကြောင်းကိုကျွန်တော်တိဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါအကြည့်ရှုဖို့အတွက်ခိတ်ခေါ်လိုက်ပါမိပြီးတော့ဟာမကြခင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဖြစ်တော့မှာကျွန်တော်ပြပါဆိုတော့ဘလို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသလဲဒီစရာမိကိုရှိပါတယ်โอเคပါမိပြီးတော့မြို့ပပတ်လေကိုတိုင်းခတ်ပြီးတော့အဲ့ဒီပပတ်လေကိုလည်းပဲကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေကဝင်းရံပိတ်ဆို့ပြီးတော့အဲ့ဒီပဝင်းချင်းတွေကလည်းအပြင်ထွက်လို့မရထဲထဲမှာပဲဂျပုအုပ်ချုပ်တာကိုပေါ့ခံဖို့ဗျာဒီလိုချင်းတွေကိုမကြခင်တွေ့ရမယ်ကျွန်တော်ရပြီးပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ပမာဦးဆုံးတွေ့ရမယ်ဒီတစ်ခုကကျွန်တော်ကျမဖက်စစ်တက်စီကရထားတဲ့လက်နက်ငယ်လက်နက်ကြီးပေါင်းအမျိုးအစားအလက်900ကျော်ကျွန်တော်ကြီးမျိုးအစားတွေကလည်းတော်တော်များများသိမ်းပါရရှိထားတာကိုကျွန်တော်မြင်ပါတွေ့ရှိပြီးဖြစ်မှာပါဟုတ်တယ်ဒီလက်နက်တွေအကြောင်းကိုကျွန်တော်ရှင်းပြပေးမယ်ဘာဖြစ်လို့ရှင်းပြရတာလဲဆိုရင်ဒီလက်နက်တွေကအချို့ကြီးတွေကထဲသွင်းပြတ်ပြတ်ခတ်လို့မရတာတွေရှိတယ်အချို့လက်နက်တွေကရတယ်ကျွန်တော်တို့ကြီးတွေနဲ့အဆင်မပြေတာတွေရှိတယ်ဒါတွေကိုကျွန်တော်တင်ပြပေးချင်တာပါဟုတ်ပြီကျွန်တော်တို့တောင်းလွတ်လက်ရေးတက်မတော့ TNLA ရဲ့စစ်ဒေသနှစ်နောင်ချိုတဲမှာရှိတယ်ကျမဖက်စစ်တက်ရဲ့ကျွန်တော်တို့ခလိုက်ရတစ်တင့်ငါ့ကိုတိုက်ခိုက်သိမ့်ပါတယ်ဆက်ကုန်တယ်နော်အဲ့ဒီမှာရရှိခဲ့တဲ့လက်နက်ကိုကျွန်တော်တို့ချက်ကြည့်ကြအောင်ပြအမေ1 24လက်အမေ2 23လက်အမေ3 36လက်အမေ4 36လက်နော် M22 တစ်လက် G3 7လက် Rifle 103လက်ကာဘိုင်း159လက်စုစုပေါင်း349လက်ကိုကျွန်တော်တို့ချင်းမြန်တက်ရင်စစ်ခွေးစကန်ကကျွန်တော်တို့ရရှိခဲ့တာဖြစ်တယ်။ဟုတ်ပြီ။ကျွန်တော်တို့ပုံမှန်တိုင်းဒီလက်နက်ပုံကြီးကိုတွေ့လိုက်တဲ့အချိန်မှာကျွန်တော်ရဲ့ပြည်သူအရန်ကိုဝမ်းသာအားရဖြစ်မယ်။ကျွန်တော်လည်းဝမ်းသာပါတယ်။ဟုတ်ပြီ။လက်ထဲမှာထူးခြားတာကကျွန်တော်တို့ကာပိုင်တွေအများဆုံးပါနေတာကိုမတိတ်ကျွန်တော်တို့တွေ့ရ။ပြန်ကျွန်တော်လက်နက်ကြီးအကြောင်းကိုကျွန်တော်လည်းရှင်းပြပေးပြီ။ဟုတ်ပြီ။ကျွန်တော်တို့ MA series ကတော့ကျွန်တော်ရဲ့မိဘတွေသိရှိပြီးသား။ဟုတ်ပြီ။ကာပိုင်အကြောင်းကိုကျွန်တော်အရင်ပြောကြည့်အောင်။ကာပိုင်ဟာကျွန်တော်တို့ Jammer Fast Set ကပုံမှန်သုံးတယ်ဆိုရင်သူတို့ရဲ့တက်ချက်ကြီးတွေ CQE တွေကိုင်တဲ့လက်နက်ပဲ။ဆိုတော့ဒီတိုင်းပွဲမှာကျွန်တော်တို့ဒီကာပိုင်တွေကိုအများဆုံးတွေ့ရတာအကြောင်းဒါကကျမ်းပတ်စစ်တပ်ရဲ့လက်ရှိမြန်မာနိုင်ငံတဝမ်းလုံးမှာဖြစ်ပျက်နေတဲ့တိုက်ပွဲတွေအတွင်းထဲမှာသူတို့လက်နက်ကြီးလက်နက်ငယ်တွေဆုံးရှုံးနေရတဲ့အဓိကသတိပြုကာပိုင်တွေခနော်နီခနော်နဲ့ကာပိုင်တွေကိုပဲပြန်ပြီးတော့သုံးဆွဲနေရတဲ့အခြေအနေဆိုတော့ကာပိုင်ဆိုတာကတည့်ရတိုင်းပဲချက်ချင်းပဲပြစ်ရတယ်လက်နက်မျိုးကိုဗျဟုတ်ပြီကျွန်တော်တို့ကာပိုင်တွေကိုလက်ပေါင်း150ကျော်ကျွန်တော်တို့ရရှိဟုတ်ပြီကျွန်တော်မိဘတွေနဲ့ရဲဘော်ရဲဘက်တို့ကာပိုင်ကြီးဟာကျွန်တော်တို့ရှာရခတ်တဲ့ကြီးမျိုးစားနဲ့ပါတယ်။ရှာရခတ်တယ်ဆိုတာကတော့ပြောချင်တာတော့ဝဲရခတ်တဲ့ကြီးပေါ့ဗျာ။ပုံမှန်တိုင်းကျွန်တော်တို့16ကြီးကကာပိုင်ကြီးထက်ပိုပြီးတော့ဝဲလို့လွယ်တယ်။ပြီးတော့16ကြီးကပေါ်တယ်ပေါ့ဗျာ။ကာပိုင်ကြီးကကျွန်တော်တို့ပေါ်တော့ဒါရှိတယ်ပေါ့နော်။တောင်ထန်းဆောင်နေတဲ့နေရာတွေမှာတော့တော်တော်ရှာရှာပပမြင်ရတဲ့ကြီးပါဗျာ။ဟုတ်ပြီကာပိုင်ဒီကိုတော့ရလာခဲ့ပြီ။ဒါပေမဲ့ကာပိုင်ကြီးတွေနဲ့ကျွန်တော်တို့ပြန်လဲအသုံးပြုဖို့တက်ဖို့တော့ကျွန်တော်တို့လိုအပ်ချက်တစ်ခုဖြစ်မယ်။ဒါကနံပါတ်1ကျွန်တော်ပြောတာ။ပြီးွားရင်ကျွန်တော် MA3MA3 ကပုံမှန်တိုင်းချိန်မယ်ဆိုရင် 556G ကိုထည့်သွင်းပြစ်ခတ်တဲ့လက်နက်မျိုးစားအဲ့တော့ 556G ကိုပဲပကစားထုတ်ကျွန်တော်အချမ်းဖက်ဖက်စစ်ဖက်ကနေပြီးတော့ထုတ်ထားတဲ့ G တီးတဲ့ထုတ်တာပါအဲ့တော့ကျွန်တော် MA3 မှာရှိတယ်တနက်ပြောင်းအချမ်းဖက်ဖက်စစ်တက်ကထုတ်ထားတဲ့တနက်ပြောင်းကသူတို့ရဲ့ 556G နဲ့ပဲထည့်ပြစ်လို့ရတဲ့ပုံစံတစ်ခုကိုသူကပုံပေါ်ထားတာဒါကအခုမှလုပ်ရတာဟိုးနကူတဲ့ကသူကတိုင်းသားလက်နက်ကိုင်ဖွဲ့0ကြီးတက်ခဲ့သိမ့်ပိုက်တဲ့နေရာမှာဒီလက်နက်တွေရခဲ့ချင်းသူတို့ဒိုင်းနာလက်နက်ကင်တွေကလက်နက်ကိုတော့ရသွားမယ်ဒါပေမဲ့ကြီးမရှိဘူးဆိုရင်ဒီတနက်ကိုတစ်လို့မရတဲ့အခြေအနေတစ်ခုကိုသူကကြိုတွင်ပြီးတော့ငကိုတွေကပုံပေါ်ထုတ်လို့ထားတာကျွန်တော်ရဲ့မိဘတွေအချို့ရဲဘော်ရဲဘက်တွေသိပါတယ်ဒါပေမဲ့မသိသေးတဲ့ရဲဘော်ရဲဘက်တွေတော့ပေါ့ပြီးတော့မိဘပြည်သူတွေလည်းဒါ sharing ပြန်လုပ်ပေးတာပါဟုတ်ပြီကျွန်တော်တို့အများဆုံးပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေတုံးနေတာကကျွန်တော်တို့ M16 ကျွန်တော် M16 ပြောင်းနေခုနကတော့ MACD အချမ်းမဲ့ passive ထုတ် passive တက်ကထုတ်တဲ့ပြောင်းနေကမတူဘူးဗျာအဲ့တော့ MS ကျွန်တော်တို့ဒီကဘဝရေးတပ်ဖွဲ့ဝင်တွေအများဆုံးခြင်ပြီးတော့အများဆုံးလက်ရှိတိုက်ပွဲဝင်ခြေမုံနေတဲ့ M16 အဲ့ဒီကြီးကခိုင်းထုတ်ရှိတယ်အမေရိကန်ထုတ်ရှိတယ်အဲ့တော့လက်ရှိကျွန်တော်တို့အများဆုံးသုံးနေတာကခိုင်းထုတ်ပေါ့ဗျာခိုင်းထုတ် 556G အမေရိကန်ထုတ် 556G ကိုကျွန်တော်သုံးနေတယ်ဟုတ်ပြီအခုချိန်မှာတော့ကျွန်တော်တရုတ်ဘက်ကနေပြီးတော့ရယူထားလိုက်ပေါ့နော်ကြီးပေါ့နော်ခိုင်းထုတ်ဆိုလို့ခိုင်းက
ထုတ်ပေးတဲ့ထိုင်းကသွားယူတယ်လို့မထင်းနဲ့တော့မထင်းနဲ့ဘိုးနှစ်ကိုယ်တည်းကကျွန်တော်တို့ကတိုင်းတိုင်းလက်နက်ကင်ဖွဲ့စည်းဒီမှာရှိခဲ့တဲ့ကြည်တွေကိုကျွန်တော်တို့ပြန်ဝယ်သုံးရတာဒါကိုပြောပြတာပါဒါကတစ်မျိုးလေးထင်သွားမှာဆိုးလို့ပါထိုင်းကကျွန်တော်ပြန်လာလာရှာနေဦးမယ်ဟုတ်ပြီကျွန်တော်တို့အဲ့မှာ556ကြည်ပေါ့နော်ကျွန်တော်တို့ခုနက US တုတ်ရှိမှာထိုင်းတုတ်ရှိမှာပြီးအခြားသောနိုင်ငံတွေကထုတ်တဲ့ကြည်တွေရှိမှာအဲ့ဒီကြည်တွေကကျွန်တော်တို့ M16 နဲ့ကထည့်ပစ်လို့ကအဆင်ပြေတယ်ဟုတ်ပြီအဲ့မဲ့ကျွန်တော်တို့ဒီ Samsung တက်ကကျွန်တော်သိမ့်မိတဲ့ခဲ့တဲ့ MA series ကျွန်တော်တို့ဒီတနက်တူနေကျွန်တော်တို့ဒီ556ကြည်ထည့်ပစ်လို့ကကျွန်တော်တို့ကအဆင်မပြေဘူးအဲ့ဒါကိုကျွန်တော်ဘယ်မှာကြုံဘူးလဲဆိုတော့ကျွန်တော်ကဒီ M16 တနက်ကင်ထားတဲ့အချိန် M16 ကင်ထားတဲ့အချိန်မှာကျွန်တော်ရှိကိုရောက်လာတဲ့ကြည်တွေတဲမှာဒီ Samsung တက်ကထုတ်လိုက်တဲ့ကျွန်တော်တို့ဒီပေါ်တော့ဒီ MA series တွေကကြည်မျိုးစားတွေရောပြီးတော့ပါ site ကတူတူပဲဗျပုံမှန်ကြမ်းကြည့်လိုက် site ကတူတူပဲ round ရင်းလိုက်ပြီးတော့ပါဗျာဒါသူတွေရဲ့ pain ပေါ့နော်ဒါကြည်နောက်ကိုကြည့်လိုက်တဲ့အချိန်ကျမှတော့ကျွန်တော်ကခွဲခြားလို့ရတာအဲ့ကြည်ဆိုတာကလည်းကြီးကုန်နေနဲ့လောက်ထားတဲ့အတွက်ကြောင့်ဒါတဘာဝရတိဥပေချားထဲမှာဒီအခွန်တွေကလည်းအကြောင်းပြောင်းနိုင်တယ်အဲ့တော့ account ဆိုတော့ခွဲရခက်တယ်ပြီးတော့ကြည်ခွဲရတာတော်တော်လေးခက်ပါတယ်တိုက်ပွဲမဝင်ခင်မှာမိမိပေါ့နော်မိမိတို့ဒါပို့တယ်ပေါ့နော်နောက်တန်းလာပို့တဲ့ကြည်တွေကိုလည်းအများနဲ့စစ်ဆေးဖို့ပြီးတော့အများနဲ့တနက်ကိုလည်းပဲတိုက်ချုပ်နေဖို့3ပေးရဒါတင်နန်းတွေမှာအများနဲ့ပြောဆိုနေတာပါဟုတ်ပြီအဲ့တော့ကျွန်တော်တိုင်ထားတဲ့ M16 ကြည်ပေါ့နော် M16 ကြည်ထဲမှာ i5 ကျွန်တော်တို့အမျိုးအစားပဲအကြမ်းဖက်စစ်တက်ကထုတ်တဲ့ကြည်ပါလာတယ်5x ကြည်ထည့်ပြီးဒါလက်နက်ကိုဒါ M16 မှာဖြစ်ပြီ M16 ဖြစ်လိုက်တဲ့အချိန်မှာပထမပုံမှန်တိုင်းကြည်ဆိုရင်တော့အဲ့ကြည်ကအပြင်ထွက်သွားဒါပေမဲ့ Chamber Passive Tag ကပါလာတဲ့ကြည်ပေါ့နော်ရောပြီးတော့ပါလာတဲ့ကြည်ဆိုရင်အဲ့ဒီပြောင်းထဲမှာတက်သွားတယ်ကျွန်တော်ကြည့်ပါအဲ့တော့ကျွန်တော် M16 လက်နက်ထဲမှာရှိတဲ့ပြောင်းထဲမှာအဲ့ဒီကြည်ကတက်သွားပြီအပြင်ကမထွက်သွားဘူးအဲ့ဒီပြောင်းထဲမှာပဲအဲ့ဒီကြည်ကဒီတိုင်းရှိနေတာဟုတ်ပြီအဲ့မှာနောက်တဲ့တထောင်ကိုထည့်ပြီးတော့မောင်းတင်ပြီးတော့ထပ်ပစ်တဲ့အချိန်မှာအဲ့မှာကျွန်တော်တို့ပြတ်တယ်ကျွန်တော်တို့ညီကိုတွေချို့ရဲဘော်ရဲဘက်တွေကျွန်တော်တို့ကတော့ဒါဒီလက်ပိုင်းဆိုင်ရာတွေကိုတိုက်ရိုက်သွားတာရှိတယ်အချို့ဆိုရင်မျက်နှာတွေပါတော့တိုက်သွားတာရှိအဲ့ဒါဘာဖြစ်တာလဲဆိုတော့အင်းဆုံးကျွန်တော်တို့ပေါင်းပွဲသွားတာပေါင်းပွဲရဲဆိုတာကဒါတနက်ပေါ့နော်အရန်ကိုတိုက်ပွဲမှာရဟိတက်ပြီးတော့ဟိတွက်ပြီးတော့ပေါင်းပွဲတာရှိတယ်ဒါတော့ဖြစ်ခဲ့တယ်ဗျ DSF ဗျာကျွန်တော်တို့ဒီကြီးကိုတော့ထောင်နဲ့တောင်းနဲ့ကြီးပြီးပြတဲ့အချိန်မှာဒီတနက်ရဲ့ပေါင်းကဒါသူ့ရဲ့ limit ကျော်သွားတဲ့အချိန်မှာပေါင်းပွဲသွားတဲ့ဖြစ်ရမျိုးဒါပေမဲ့ကျွန်တော်တို့လက်ရှိမြေပြင်တွေမှာအများဆုံးဖြစ်ကြတာအများဆုံးဖြစ်နေတာအများဆုံးတွေ့ရတာကကြတော့ကျွန်တော်တို့ကြည်မျိုးစားမတူတဲ့ကြည်နှစ်ခုကိုပေါင်းတစ်ခုတွင်မှာအတူတူပြည့်ရင်းနဲ့ပေါင်းပွဲသွားတာဒီလိုမျိုးတွေကိုဒါပြည့်ပြည့်တယ်ဆိုတာမျိုးကိုလည်းပဲကျွန်တော်မိဘတွေရောရက်ပက်တွေကျွန်တော်နင်းရှင်းပြခြင်းဖြစ်တယ်ဗျဟုတ်ပြီကျွန်တော်တို့ဒီမှာကျွန်တော် MA series တွေကိုရလာခဲ့ပြီ MA series ရလာတဲ့အချိန်မှာဒါရန်သူကြည်ရန်သူလက်နက်နဲ့ပဲပြန်ပြီးတော့ကျွန်တော်ပြန်သုံးချရပါဒါကိုကျွန်တော်ကအတိအကပြောချင်တာပါကျွန်တော်တို့အဲရန်သူကြည်တွေနဲ့ကျွန်တော်တို့ရဲ့ကြည်တွေနဲ့လုံးဝကိုရောလို့မရဘူးဒါပေမဲ့ကျွန်တော် information တစ်ခုပေးချင်ပါတယ်အဲ့တော့ဗါလဲဆိုတော့တကယ်လို့ကတော့ဂျီလက်နက်တွေကိုရလာတယ်ကျွန်တော် MA series တွေကိုကျွန်တော်ပြည်သူ့ကဝေးတပ်ဖွဲ့ဝင်တွေရလာတယ်ဆိုရင်ကျွန်တော်တို့ကြည်ဝယ်မယ်ဆိုရင်ဘယ်သူစီရမယ်ဝယ်ရမလဲဘယ်သူစီရရနိုင်မလဲဆိုရင် BGF စီရပြန်ဝယ်ပါအချို့ BGF ရဲဘော်တွေငမူငယူးကောင်တွေရှိတယ်အဲ့ဒီကောင်တွေကရက်တော့ဖို့အာမွေးစေးတုံးဖို့ကြည်တွေကိုလာချောင်းတာလာလဲတာတွေလည်းရှိတယ်ဆိုတဲ့အကြောင်းကိုထပ်ပြီးတော့ကျွန်တော် information ပေးတာပါဟုတ်ပြီလက်နက်ကြည်အကြောင်းကိုကျွန်တော်တို့ကြည့်ကြအောင်ဗျအဲ့ဒီမှာလက်ရရှိခဲ့တဲ့လက်နက်ကြီးတွေမှာဆိုရင်ဒီဆက်လက်အသေးဆက်တက်လက်ဒီက MA50 ငချင်းမီတလက် 2.5 တလက် M79 တလက်ပြီးတော့ AT1 မမတလက် AT1 မမနောက်ပွင့်နှစ်လက်ပြီးတော့ RPG 7 ၄လက်ပြီးတော့ 60 မမနှစ်လက်ကြောင်းသေး60မမ10လက်လက်နက်ကြီးလက်နက်ငယ်ပေါင်းအဲ့ဒီကျွန်တော်တို့ Chamber Passive Tactics Scan မှာပဲ382လက်ကိုရရှိခဲ့တာဟုတ်ပြီအရှိမတော့ကျွန်တော်တို့ MCD တွေပြီးတော့16ပေါ့နော်ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်အများဆုံးကန်တဲ့16တွေ့နေတာကွာဟာချက်ကြီးတွေအကြောင်းကျွန်တော်တို့တို့ခါရောက်ခဲ့တဲ့အကြောင်းလေးတွေကိုကျွန်တော်တင်ပြခဲ့ပြီဟုတ်ပြီကျွန်တော်လက်နက်ကြီးအကြောင်းနည်းနည်းလေးပြောပြမယ်ဟုတ်ပြီကျွန်တော်တို့အဲ့ဒီမှာရှားထားတဲ့လက်နက်ကြီးတွေကတော့တကယ့်ကိုသုံးဝင်တဲ့လက်နက်ကြီးတွေဖြစ်တယ်အဲ့တော့ကျွန်တော်တို့အဓိကသဘောအကျဆုံးကတော့ 0.5 RPG 7ဟုတ်ပြီဒီ 0.5 ကမြေပြင်ကဝေဟင်ရောခြေမုံနိုင်တဲ့လက်နက်ဆိုတာကျွန်တော်ရဲ့ရဲဘော်ညီကိုတွေသိပါတယ်ဒီ 0.5 တလက်ကိုပတ်စံရှိရင်တော့ဝယ်ဖို့ရကျွန်တော်တို့ကရန်ကိုခတ်ပါဒါကမြေပြင်မှာရှိတဲ့ရဲဘော်တွေသိကျွန်တော်တို့ဘလို့ကတ်တာလဲ wifi တက်လက်ဒေါင်းဒေါင်းမီရဖို့နော်ကျွန်တော်မိပါဒေါင်းဒေါင်းမီနော်အစ်စ်မဟုတ်ဘူးနော်အစ်စ်ကျွန်တော်တို့အစ်စ်မရအောင်ကျွန်တော်တို့စကန်ပေါ့လက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာစစ်မှတ်ဖြစ်နေတဲ့အချိန်မှာကျွန်တော်တို့နိုင်ငံဟိုလက်နက်ရောင်းချနေတဲ့ပွဲစားတွေပြီးတော့ခြားသောနိုင်ငံတွေအကြောင်းကျွန်တော်မိပါတွေလေ့လာပါသိရှိဖို့လဲရေးကြည့်ပါတယ်ကျွန်တော်တို့နိုင်ငံစစ်မှတ်ဖြစ်နေခြင်းရဲ့အကြောင်းရင်းနောက်ွယ်တွေမှာတကယ်ကိုလက်မဲကြီးတွေရှိတယ်ဆိုတဲ့အကြောင်းကျွန်တော်မကြထုတ်ဖို့ပြောဆိုပြီးဖြစ်တယ်ဟုတ်ပြီကျွန်တော်တို့ wifi ရပြီဆိုရင်လည်းပဲထုံးနေတော့မယ် wifi ကြီးရဖို့အတွက်ကိုကျွန်တော်တို့ကမှာယူရတာအကြ ాయి ဆောင်ရတာရှိတယ်ဗျအစိုးဆုံးချင်းနေမှာဆိုရင်ကျွန်တော်တို့မြန်မာနိုင်ငံမှာမြေပြတ်မှာရှိတဲ့စကိုင်းတိုင်းကျွန်တော်တို့ရဲ့အညာမြေမှာပို့ပြီးတော့ဆိုရပါတယ်အညာမြေမှာတနက်တလက်ရှိရင်တောင်မှလက်နဲ့ကြည်ရဖို့အတွက်ထပ်ပြီးတော့ဆောင်ရတာရှိတယ်တိုက်ပွဲတစ်ခုဖော်ဆောင်ပြီးွားရင်ဂျာပြတ်တက်ခက်ရေးဖို့ဗျပျောက်ကြားလို့ပြီးသွားရှင်တယ်ပဲကြည်ထပ်ဖြည့်ရတာပတ်စံရှိရင်တောင်မှကြည်ကိုလက်နဲ့ကြည်ပြီးဆောင်ရတဲ့အချင်းတွေတွေကိုကြုံတွေ့နေရတာလက်ရှိအချင်းတွေထိပါကျွန်တော်တို့အခြားသောမွန်ပြည်နယ်ပြီးတော့ကင်းပြည်နယ်မှာလည်းထုံနီးလကောက်မှာအဲ့တော့
ကြီးကိုပတ်စံနဲ့ပေးဝယ်ရင် grade တယ်ဆိုတဲ့အချို့တော့ပေါ့နော်ဒါသိတဲ့သူတွေပေါ့နော်သိတဲ့လူတွေအတွက်ဒီလိုခက်ခဲတွေရှိပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြတာပါအဲ့ဒီမှာပါလာတာကဆက်လက်ငယ်တွေ MA1 တွေပြီးတော့ကျွန်တော်တို့ငချင်းမိတွေပြီးရရင်ကျွန်တော် RPG ကြောင့်ပြောပြအောင်ဟုတ်ပြီဒီလက်နဲ့တွေကကျွန်တော်တို့ပဲပြတယ်ကျွန်တော်တို့ဒီစုဖွဲ့မှုပါတော့စုဖွဲ့မှုကတော့အသုံးတည့်ဘာဖြစ်လို့လဲကျွန်တော်တို့တဆုစုမှာဆက်လက်ဘာဖြစ်မှန်းလို့လို့တယ်ပြီးဆက်လက်ရှိခြင်းကကျွန်တော်တို့အချို့ပေါ့နော်ရေစကန်မျိုးတက်ခိုက်တဲ့နေရာမှာအချို့တင်းနေကိုဝင်ရောက်တက်ခိုက်တဲ့နေရာမှာရန်အားတာပြောချင်တာကဗျာကျွန်တော်တို့ကပြစ်အားနဲ့ပြုတ်ခွင်းတာရန်သူခေါင်းထောင်လို့မရတဲ့အခြေအနေမျိုးကိုဖန်တီးပြီးတော့ကျွန်တော်တို့ကရှေ့ကိုထိုးတက်ပြီးတော့ကျွန်တော်တို့မှပါတဲ့ RPG နဲ့ပြစ်ချဗန်ဂါတွေရှိတယ်ဒါမှမဟုတ်တိတ်တွေရှိတယ်ဒါမှမဟုတ်သူတို့ကဂရုချင်းတွေတဲကိုအဲ့လိုပုံစံမျိုးပါဟုတ်ပြီ40မမတွေလည်းဒီလေးဖန်စီရမ်းမိခဲ့တဲ့မှာပါတယ်ဆိုတော့ကျွန်တော်တို့တက်ကတော့တင်းကိုအင်အားတစ်ခုပြတ်သွားတာပါ RPG ကလည်းပဲထိုးနီးကောင်းပဲRPG ကကျွန်တော် RPG အသီးပေါ့နော် RPG အသီးပေါ့လေပဲကျွန်တော်တို့ညမျိုးစုံနဲ့အမှားယူရတယ်ဝယ်ယူရတယ်ခက်ခဲမျိုးစုံညာကြီးရှိပါတယ်ဟုတ်ပြီ RPG အသီးတိုင်းကလည်းပဲကျွန်တော်တို့တိုက်ပွဲဝင်ဖို့အတွက်အစင်းသင့်ဖြစ်လာဆိုရင်အစင်းသင့်ဖြစ်တာလည်းရှိပါတယ်အချို့ RPG တွေကဘယ်လိုမနော်ပောက်ကွဲမှုမဖြစ်သွားတာတွေကျွန်တော်တို့မြေပြင်မှာအများကြီးကြုံရပါတယ်ဒါကဒီကနေ့လက်နဲ့ပတ်သက်ပြီးတော့ရရှိတဲ့ဟောမူတီကကျွန်တော် sharing ပြန်လုပ်တာပါဟုတ်ပြီ RPG ရဲ့ဒီကတော့အတာချက်ကတော့ခုနကတော့ရန်သူရဲ့ဘန်ဂါတွေကိုချိန်မိုးတက်ခဲ့တဲ့နေရာရန်သူရဲ့ group chain တွေကိုချိန်မိုးတက်ခဲ့တဲ့နေရာတကယ်လို့ပေါ့တော့ဒါအနိုင်ပြန်လာတဲ့ရိတ်ခါပိုးတဲ့ရဟတ်ရှင်တွေဆိုလည်းပဲကျွန်တော် RPG နဲ့ပစ်ချနိုင်ခဲ့တဲ့ဒါတက်သေးလေးစပွဲမြေပြင်အခြေအနေတွေလည်းကျွန်တော်မိပါတယ်ကြားဖို့မြင်လို့တော့ကျွန်တော်လည်းယုံကြည်ပါတယ်ကျွန်တော်စပွဲကိုကြည့်ကြည့်အောင်ဗျနောက်ထပ်ရေးပါတဲ့ထူးခြားချက်ကျွန်တော်တို့မြင်ကျင်နေတဲ့မြင်ကွင်းအဲ့ဒါပါလဲဆိုတော့နောင်ချုံမျိုးစောင်းတက်ကိုတက်ခိုက်သိမ့်ပိုက်ခဲ့တဲ့တိုက်ပွဲဖြစ်စဉ်ရဲ့နောက်ွယ်အကြောင်းလေးကျွန်တော်ပြောပြမယ်။အဲ့ဒီချိန်မှာတော့နောင်ချုံကိုတော့ကျွန်တော်တို့အားလုံးကတော့ဒါသိမ့်ပိုက်ပြီးသွားပြီ။ဟုတ်ပြီ။ဒါပေမဲ့တိုက်ပွဲတစ်ခုမှာကျွန်တော်နောက်ွယ်မှာကျွန်တော်ထူးခြားတဲ့အကြောင်းအရာတွေအများနဲ့ရှိရပြ။ဒီလိုမျိုးမျိုးသိမ့်တိုက်ပွဲတွေကိုစီနေတဲ့နေရာမှာပို့ပြီးတော့ရေးပါပါ။အဲ့ဒါပါလဲဆိုတော့ဒီနောင်ချုံမျိုးစောင်းတက်ကိုတက်ခိုက်သိမ့်ပိုက်တဲ့အချိန်မှာကျွန်တော်တို့အရှိန်မှာရရှိထားတဲ့လက်နက်ငယ်လက်နက်ကျူးတွေကိုပြန်အသုံးချပြီးတော့ကျွန်တော်တို့ဖမရတက်လေးလေးကိုတိုက်ပွဲပေါ်ဆောင်ခဲ့တဲ့အကြောင်းဟုတ်ပြီအဲ့ဒီမှာပေါ့နော်အချိန်မှဆိုရင်ဒါဒီတိုင်ရင်တစ်ခုတည်းကပဲရရှိခဲ့တဲ့လက်နက်က380ကျော်နောက်ထပ်အခြားနေရာကပေါင်းလိုက်တဲ့လက်နက်တွေနဲ့ဆိုလက်နက်ကြီးလက်နက်ငယ်ပေါ့ကျွန်တော်အမျိုးအစား500ကျော်ကိုကျွန်တော်ရရှိထားတယ်ကြီပေါင်းဆိုရင်တော့5000ကျော်ရရှိထားတယ်လို့ကျွန်တော်တို့သိရတယ်ကြီကတော့ကြီမျိုးစုံဖြစ်ပါလိမ့်မယ်အဲ့ဒီမှာကျွန်တော်တို့ဘုံတွေလည်းပါမယ်ပြီးတော့မြင်းနေမိုင်းတွေလည်းပါမယ်ပြီးတော့လက်နက်ကြီးအထက်သွင်းသုံးပြတဲ့ကျွန်တော်တို့လက်နက်ကြီးကြီးတွေလည်းပါပါတယ်ဟုတ်ပြီဒါတွေကိုအသုံးပြပြီးတော့ကျွန်တော်တို့ဒီခမရတလေးလေးကိုတိုက်ခိုက်နိုင်ခဲ့တဲ့ view ဟာဒါပြကျွန်တော်တို့အရှိန်မှာရုပ်ဆောင်တက်ကိုဝင်ရောက်တက်ခဲ့သိမ့်ပိုက်ပြီးတဲ့အချိန်မှာရုပ်သံဗီဒီယိုဖိုင်တွေကျွန်တော်ညီပါတွေတွေ့မှာပါအဲ့ဒီမှာကျွန်တော်အချက်ပဲစစ်ခွေးဗီဒီယိုမှုကိုလည်းလက်နဲ့ချခဲ့တဲ့ဗီဒီယိုဖိုင်ကျွန်တော်ညီပါတွေသိပါတယ်အဲ့ဒီမှာကျွန်တော်လက်နဲ့ချတဲ့သူ့ရဲ့တက်ဖွဲ့ဝင်တွေသူ့နောက်ကလူတွေအကုန်လုံးကကျွန်တော်တို့ခမရတလေးလေးကိုဝင်ရောက်တိုက်ခိုက်တဲ့အချိန်မှာကျွန်တော်တို့ဘက်ကနေပြီးတော့ကျွန်တော်ကပြင်းပြင်းထန်ထန်အဲ့ပွဲဝင်ပေးခဲ့တာကျွန်တော်ညီပါဘောမရကုန်းကြီးတစ်ခုလုံးဖို့ငိုလံပြဲသွားတဲ့အချိန်လေးသူတို့ရေထုတ်မနာဖြတ်သွားတာဘာတွေလဲဆိုတော့လက်ရှိစစ်မှုထမ်းဥပဒေအောက်မှာကျွန်တော်တို့ရဲ့ပြည်သူတွေကိုအတင်းအဓမ္မကျွန်တော်တို့ဖမ်းဆီးပြီးတော့စစ်မှုထမ်းဥပဒေအောက်မှာတို့တွေစတက်ထည့်တယ်ပြီးတော့ရင်တို့တွေကိုဒါရှေ့တန်းကိုပို့တယ်ရှေ့တန်းပို့ရဲနောက်ွယ်ကစိုးချိုးတွေဒီလေးပြန်ပြီးတော့မြင်နေရဟုတ်ပြီတို့တွေကပထမဦးဆုံးပတ်စင်မှာကျွန်တော်စစ်မှုထမ်းဥပဒေအောက်မှာရှိတဲ့ဒါရသပြည်သူတွေပတ်စင်5000လူပေါင်း5000ကိုတို့တွေတင်းနေပေးဆင်းခဲ့တယ်ဒုတိယမြောက်ပတ်စင်မှာတော့တို့လူကြီးနေသွားတယ်ဗျလူကြီး4000ပေါ့ဗျဒါတွေကိုတော့သူကဆက်ပြီးတော့လုံမှာပါဒါပေမဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကကျွန်တော်တို့ရဲ့ပေါ့နော်ဒီတံပြန်ပေါ့နော်တံပြန်ထိုးစစ်တွေပြီးတော့ကျွန်တော်တို့ရဲ့စိတ်နေစိတ်ထားတွေကိုလက်ရှိရန်သူအောက်မှာတာဝန်ထမ်းဆောင်နေရတဲ့အခုစစ်ခွေးပေါက်လေးတွေကတည်ဟုတ်ပြီဒီတိုက်ပွဲမှာဆိုရင်ကျွန်တော်တို့ဘက်ကနေပြီးတော့တို့အရှိဆုံးအောင်နော်ပြင်းပြင်းထန်ထန်ဝင်အောင်တိုက်ခိုက်သွားတဲ့အတွက်တို့ရဲ့ဝန်ကြီးတစ်ခုလုံးငိုတာအခုချိန်ထိတော့မတိတ်သေးဘူးကျွန်တော်ပြောပါဒါကိုကျွန်တော်အတိအကျပြောချင်ဒါကကျွန်တော်တို့အားလုံးလိုချင်နေတဲ့အချက်အဲ့တော့ဒီ viewer နဲ့ပတ်သက်ပြီးတော့ဒီတိုက်ပွဲနဲ့ပတ်သက်ပြီးတော့ဦးဆောင်ခဲ့တဲ့ဒါအောင်လို့လေတက်မလို့ TNLA ရဲ့အကျွမ်းကျင်ချီရောက်တဲ့ဒါသူတို့ရဲ့စည်ရေးကျွမ်းကျင်မှုကိုပြတ်တာခဲ့တာဒါမျိုးတွေကရှားပါပါတယ်ကျွန်တော်တို့ရန်သူမိလာတဲ့စစ်တုံးဘန်းကိုပေးနေတယ်ဟုတ်လားအဲ့တော့ပြီးတော့ကျွန်တော်တို့သူတို့တွေကိုဘယ်လိုမျိုးပေါ့နော်စီယုံသိသွင်းမလဲဆိုရယ်အရေးကြီးတဲ့ခေါင်းဆောင်တွေရဲ့အရေးချင်းတစ်ခုကိုတင်းနေပြလိုက်တယ်ဒါကကျွန်တော်တို့တစ်ချိန်မှာ Federal နိုင်ငံတော်ဒီ Federal တက်မလို့ကိုတိစောက်တဲ့နေရာမှာသူတို့တွေကိုကျွန်တော်တို့ဘယ်လိုနေရာမျိုးတွေပေးသင့်လဲဆိုတာကကျွန်တော်ပြည်သူတွေကြိုပြီးတော့စဉ်းစားထားနိုင်ဖို့ကျွန်တော်ဒီနေ့တိစက်ချင်းဖြစ်ပါတယ်ခုချိန်မှာအကြမ်းဖက်ဖက်စစ်တက်တုံးနေတဲ့ viewer ကရှင်းပါတယ်။ခွာစေ၊ဖဆေ၊ပြေးစေ။ဒါကျွန်တော်ပြောတဲ့စကားမဟုတ်ဘူးလို့သူတို့ပြောတဲ့စကားခွာစေပေါ့။ဖဆေပေါ့။ဟာပေးလိုက်တယ်ပေါ့။ဟာပေးလိုက်တယ်။ပြီးတော့နောက်ဆုံးကြရင်တော့ပြေးစေ။အဲ့လိုပြင်းပြင်းနဲ့ပြင်းဦးလွင်ရဲ့ကျွန်တော်တို့စစ်ဆေးယုံမှာအတူအပြက်တွေးတဲတွဲလောင်းတွေဖွာလန်းကျဲနေတာတွေဟွာမပါဒီယာမပါတွေပြင်းဦးလွင်ရဲ့ကတင်းနောက်မဆန့်ဘူးဆိုတဲ့
နောက်ဆုံးရသတင်းကိုကျွန်တော်တို့သိကြရတာပါလက်ရှိဂျမဘတ်စစ်တပ်ကလည်းပဲအဲ့ဒီပြင်ဦးလွေမှာစေကူတနေတာတောင်မှပြင်ဦးလွေကထပြေးရတော့မလို့လို့ဩပြောရမယ်ဘောမဇော်ဘုံဟိန်းအောင်မှပြင်ဦးလွေမှာမရှိတော့ဘူးဗျနေပြည်တော်ကိုပြေးသွားပြီဟုတ်ဗျလက်ရှိပြင်ဦးလွေရဲ့ကျွန်တော်တို့ဒါအနေအဒေတာတီးတီးကိုလည်းပဲကျွန်တော်တို့ဒါတောင်းတက်မတော်တင်နဲ့မန်လီ PDF ဖွင့်ရတိုက်ခိုက်နေတဲ့သတင်းကျွန်တော်ပြီးသွားရင်ပြောပြမယ်ဟုတ်ပြီအဲ့ဒီပြင်ဦးလွေကဒင်းတွေတောင်မှမဆန့်တဲ့အခြေအနေမှာဂျမ်ဘက်ပစစ်တက်စစ်ခေါင်းဆောင်တွေကြတော့အဲ့ဒီမှာဂရင်းဘောမှာနေရပြီးတော့သူ့အောက်ကလောက်ငယ်သားတွေကချမ်းမြင်အောက်မှာပဲကုသသူမရှိကုသသူမဲ့နေ့စဉ်ဆယ်နဲ့ချီပြီးတော့ပြေဆုံးနေတယ်လို့ကျွန်တော်တို့သတင်းတိကျရရှိထားပါတယ်ဒါကဂျမ်ဘက်ပစစ်တက်ရဲ့တကယ့်ကိုအခြေအနေတွေကိုကျွန်တော်တိကျပြောနိုင်တာပါဗျဟုတ်ပြီကျွန်တော်တို့မနေ့ကကျွန်တော်ပြောတယ်ပြင်ဦးလွေဘိုးဘယ်ဟာကိုစိုးအောင်မြင်ရင်လဲကျွန်တော်ရဲ့မိဘကြီးဆိုတာတကယ်လည်းတော့တပြိုင်တည်းထဲကျုံးနေတာဗျအချို့ဗီဒီယိုကွန်မန့်နဲ့ကျွန်တော်ပြန်ကြည့်ပါရစေကျွန်တော်ရဲ့မိဘတွေဗီဒီယိုကွန်မန့်တွေရေးပေးတွေ့ပေါ့ဘူးတယ်လဲကျွန်တော်ရန်ကိုဝတ်တာပါတယ်အခုလက်ရှိကျွန်တော်တို့ပဲဗျာဒါစစ်စင်ရေးပုံစံကြည့်မယ်ဆိုရင်ကျွန်တော်တို့နောင်ချိုစိုးအောင်ဟုတ်ပြီပြီးရင်မိုးကုတ်ပြီးရင်ပြင်ဦးလွင်အဲ့ဒီဂျားမှရှိတယ်လေချောင်းရံကာကွယ်ရင်းတက်ရင်းကိုလည်းမန်လီ PDF ကတိုက်ခိုက်သိမ့်ပိုက်ပြီးတော့ကျွန်တော်တိုက်ဆက်ပြီးဖြစ်တယ်ဟုတ်ပြီဗျာနောင်ချိုပြင်ဦးလွင်မိုးကုတ်ဒီဘက်မှာမတရားမတရားမှာလည်းပဲမန်လေး PDF တွေနဲ့ကျွန်တော်ဖြူသူကကွယ်ရေးတဖွဲ့ဝင်နေလုံးရင်းနဲ့ကျွန်မပတ်စစ်တက်ရဲ့စစ်စခန်းတွေအကုန်လုံးကိုတိုက်ခိုက်သိမ်းပိုက်နေတဲ့ကျွန်တော်တို့ရဲ့စစ်စင်ရေးမန်လေးကျုံးပေါ်မှာအတူတူအောက်ပွဲခံပါမှာကျွန်တော်ဟုတ်တယ်နော်မန်လေးဟာကျွန်တော်တို့ရဲ့အောင်မြေပထမအုပ်ဆုံးဖြစ်စေရဟုတ်ပြီပြင်းလင်းမှာရှိတဲ့လက်ရှိကျွန်မပတ်စစ်တက်အောက်မှာရှိတဲ့မိသားစုဝင်တွေအကုန်လုံးအခုအချိန်မှာထွက်ပြေးနေတယ်ထွက်ပြေးဖို့လည်းပဲသူတို့အချင်းချင်းနှိုးဆော်နေကြတယ်ချိုးရတော့သူတို့ပိုင်ဆိုင်မှုတွေထားခဲ့ရလို့ငိုကျွေးနေကြတယ်ဗျပြင်းဦးလင်မာကလည်းဗျဂျမ်ဘက်ဖက်စစ်တက်စစ်ခေါင်းဆောင်တွေကသူတို့နေဖို့ဆိုပြီးတော့အိမ်တွေကိုဘန်ကရိုတွေဒါလုံးကြီးတွေစောက်ပြီးတော့တကယ့်ကို decoration ဖြင့်ဆွေးနေလုပ်ထားတာကိုလည်းပဲကျွန်တော်မိဘတွေတွေ့ရပါပါဒါတွေအကုန်လုံးကကျွန်တော်ရဲ့မိဘတွေတစ်ချိန်မှာပြည်သူမှန်တင်ရမယ်ကိစ္စရင်တော့စည်ရင်းတွေလုပ်ပေးထားပါအဲ့တော့ပြင်းဦးလွင်ရဲ့ကျွန်တော်တို့ဒါပေါ့နော်ဝုံဝုံ gate scan ကိုစတင်တိုက်ခိုက်နေကြောင်းဝုံဝုံ gate scan ကနေပြီးတော့ပြင်းဦးလွင်ကိုသွားမယ်ဆိုရင်နိုင်ဝတ်တနာရဲ့တွဲမှပြုံးလွင်ရဲ့ DSC ကိုရောက်ပါပြီဗျဆိုတော့ဘယ်လိုအခြေအနေမျိုးအထိရောက်နေပြီလဲဆိုတာကိုကျွန်တော်ဒီနေ့နင်းငယ်တင်ပြခြင်းဖြစ်တယ်ပြုံးလွင်မိုးကုတ်ကိုတပြိုင်တည်းတိုက်ခိုက်နေတဲ့စစ်စင်ရေးကြီးမှာတဲကောရေဝင်ဘန်ထွေဝက်ဝွန်ဆိုတော့အဲ့ဒီနေရာတွေအကုန်လုံးကိုလည်းပဲကျွန်တော်တို့တောင်းတက်မလို့ TNLA နဲ့ကျွန်တော်တို့မန်လေး PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတိုက်ခိုက်သိမ်းပိုက်နေပါတယ်ခင်ဗျာပြင်းထန်တဲ့တိုက်ပွဲတွေကိုဆင်နွှဲနေတယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ပြီလက်ရှိတိုက်ပွဲဟာဆက်ဆက်ကိုဆက်စင်ရေးရဲ့တိုင်းတုံကြီးဒုတိယအဆက်ဟုတ်ပြီအဲဒီတိုင်းတုံကြီးမှာ MNDA မပါဘူးလားဆိုရဲမိကွန်းအများကြီးနေနေတာကြီး MNDA မပါလို့ရမလားဗျ MNDA ကလည်းပဲမြန်မာနိုင်ငံတွင်းမှာရှိတဲ့ Fascist Snake ကိုအမြဲပြချေမုန်းမယ်လို့ပြောထားတဲ့မြန်မာနိုင်ငံလုံးမှာရှိတဲ့တိုင်းသားညီကိုမောင်မအားလုံးပူးပေါင်းပါတော့လို့ကျွန်တော်တို့ကကြွေးကြော်နေတာနေ့စဉ်ရစ်ဆက်အမေပြပြပြခေါင်းဆောင်တူတိုင်းတိုင်းတိုင်းခေါင်းဆောင်တူဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်အတန်လေးနဲ့ဒါကျွန်တော်ဗီဒီယိုပါအောက်မှာရေးထားတဲ့ comment လေးတွေကိုပြင်ပြီးတွားရင်သူတို့တွေအဲ့ရနိုးဖို့အတွက်ကျွန်တော်တို့အခုလိုမျိုးဒါပြောဆိုနေခြင်းဖြစ်တယ်။နေ့ကဗီဒီယိုကလစ်ဗီဒီယို comment မှာဆိုရင်လည်းပဲဟာပါတီတွေအဲ့ရမနိုးသေးလို့ကိုရှမ်းလေးနိုးပေးပါအောင်ဆိုတာမျိုးပေါ့ဗျာ။ဒါပေမဲ့ကျွန်တော်မနိုးရဲဘူးဗျာ။ကျွန်တော်မနိုးရဲဘူး။အဲသူတို့နိုးလာပါလိမ့်မယ်။ဒီမှာစိုးရဲပါပိတ်တော့ဗျာ။လည်းပဲနော်တက်မာ6နေမြေမှာကျွန်တော်တို့ကတော့အကြမ်းဖက်စစ်အောက်မှာတောင်ထန်းဆောင်နေတဲ့ NAM City ကနေအကုန်လုံးဖတ်သွားဖို့အာဒုပြခံကနေပြီးတော့တီးကြကြဒါထုတ်ပြန်ကြေညာဖားတာကိုကျွန်တော်ရဲ့မိဘတွေတွေ့ရမှာဖြစ်ပါတယ်ထုတ်ပြီးထုတ်ပြန်ကြေညာချက်ကတော့အမြဲတမ်းပေါ့ဗျာအထုတ်ပြန်နေတာကိုကျွန်တော်တို့ထူးခြားစွာတွေ့ရမှာပါဒါပေမဲ့ဒီတစ်ချိန်ရဲ့ထုတ်ပြန်ကြေညာချက်နဲ့အတူကျွန်တော်တို့တကယ်ကိုအလုံးနဲ့ဒီထုတ်ပြန်ကြေညာချက်တွေနဲ့တသားတဲ့အလုံးလုံးလာမလားဆိုတော့ကိုကျွန်တော်တို့ပြည်သူအားလုံးကလည်းစောင့်ကြည့်နေပါတယ်ဒါပေမဲ့ KNU ကလည်းပဲဒီဒုတိယလှိုင်းမှာပါဝင်ဖို့အတွက်အားယူနေပါကြောင်းဘယ်ချိန်မှမလုပ်မလဲဆိုတာကတော့ကျွန်တော်တို့မပြောနိုင်တဲ့စိတ်ရဲ့အခြေအနေပါဗျာဒါကြောင့်ပါတီတို့လည်းအဲ့ရနိုးလာပြီလို့ပြောချင်ပါတယ်အဲ့တော့ကင်းနေမြေတွင်းမှာရှိတယ်ကင်းတိုင်းသားညီကိုမောင်မတွေအကုန်လုံးကလည်းပဲကင်းဖက်တွေကိုလိုလားတောက်တနေတယ်ဆိုတာကျွန်တော်တို့အားလုံးကသိပါတယ်ဒါကြောင့်ပါတီတို့စတင်ပြီးတော့အလုတ်လုံးနေပြီဆိုတဲ့အကြောင်းကိုကျွန်တော်ဒီကနေ့အနေနဲ့ပြောချချင်ပါတယ်ရှမ်းပြည်နယ်နဲ့ထိဆက်တဲ့နေရာဒေသတီးတီးကိုကျွန်တော်တို့မာမီတပ်ဖွဲ့ဝင်တွေကစစ်စင်ရေဖို့ဆောင်နေတာပါကျွန်တော်ရင်ပြပါလေဒါတွေကိုကျွန်တော်တို့အမြဲတမ်းသတိချက်ဖို့လိုတယ်အခုချိန်မှာဂျမ်ဘက်ဖက်စစ်တက်ကမိုးကုတ်နောင်ချိုအကြောင်းမဲမှလည်းပဲကျွန်တော်တို့ကတော့လေချောင်းကနေဘုံကျတက်ခိုက်မှုတွေအတွင်းမှာရသပြည်သူတွေထိခိုက်ဒဏ်ရာရရှိနေတယ်ပြောသိဆုံးမှုတွေလည်းရှိနေတယ်ဆိုတာလည်းကျွန်တော်ရဲ့မိဘတွေကိုတင်ပြပြောဆိုချင်ပါတယ်နောက်ထပ်ဇင်းကောင်းလေးတစ်ခုကိုပြောရင်းနဲ့ကျွန်တော်ညီကုန်းချုပ်ချင်တယ်ဗျအဲ့ဒါဘာလဲဆိုတော့ကြောင်းမဲမြို့အတွင်းတဲမှာကျွန်တော်တို့ဂျမ်ဘက်ဖက်စစ်တက်တွေအချိန်ကရက်စကန်မြို့မှာရက်စကန်ကြီးတွေကိုကြီးကြီးနဲ့ဖွင့်
အထွေထွေအုပ်ချုပ်ရေးမှုတွေ KI အစ်စ်အုပ်ချုပ်ရေးမှုရုံးတွေကိုအခုချိန်မှာကြောင်မဲမြို့ကိုတိုက်ခိုက်သိမ်းပိုက်ပြီးသွားတဲ့ TNLA တောင်းတက်မတော်ရဲ့ TNLA Police TNLA ရဲတပ်ဖွဲ့ကလှည့်လည်ပြီးတော့စစ်ဆေးနေပါကြောင်လောက်ပေါ့ကုညီပြစီဆိုဗျသွားကုညီလိုက်ပါဦးသွားကုညီလိုက်ပါဦးဤသူကိုကုညီတာမဟုတ်ဘဲနဲ့နှစ်ပေါင်းများစွာဒုက္ခပေးခဲ့တဲ့ဤသူရဲဆိုတဲ့သူတွေအခုချိန်မှာတော့ခမားတို့ကိုပြည်သူတွေကပြန်ဝိုင်းထားပြီဗျလက်ရှိအချိန်မှာခမားတို့ရဲ့ရဲစခန်းတွေအကုန်လုံးကိုပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေဒါပေါ့ရဲတပ်ဖွဲ့ဝင်တွေဒီကနေ့မှာတော့ဒါတအောင်ရဲတပ်ဖွဲ့ဝင်တွေကဒါဝင်ရောက်စစ်ဆေးနေတာတွေပြီးတော့အထွေထွေအုပ်ချုပ်ရေးမှုတွေမိတက်ရုံတွေကိုဝင်ရောက်စစ်နေတဲ့ပြည်သူပိုင်းတွေအယုတ်တန်တွေကိုလည်းကျွန်တော်မိဘတွေကျွန်တော် Telegram မှာဝင်ရောက်ကြည့်ရှုပေးပါအရန်ကိုအားရစရာဂုံယူစရာဝမ်းမြောက်စရာကောင်းတဲ့မြင်ကွင်းမျိုးတွေပါအဲ့တော့ဒီနေ့ရဲ့ကျွန်တော်ရဲ့တစ္ဆန်မှုကိုကျွန်တော်ရဲ့မိပါတယ်ဒါအားရနှစ်သက်မယ်လို့ညွှန်လင့်ပါတယ်ဗျာဒါပေမဲ့ကျွန်တော်သတိပေးချင်တာကတော့လက်ရှိမန္တလေးနဲ့ထိဆက်ထားတဲ့ area တစ်ခုလုံးမှာရှိတယ်ကျွန်တော်တို့ညီကိုမောင်မတွေသတိကြီးဖို့အတွက်ကျွန်တော်ပြောပြချင်ပါတယ်ပြီးတော့ရင်စစ်ပေးရှောင်ဖို့အတွက်ပေါ့နော်ဖြစ်နိုင်ရင်အမြန်ဆုံးစစ်ပေးရှောင်ဖို့အတွက်ခြားသောနေရာတွေကိုရောက်ရှိဖို့အတွက်လည်းကျွန်တော်တင်ပြောဆိုခြင်းနဲ့ဒီနေ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုဒီထက်ပိုကောင်းအောင်ကြိုးစားနေပါတယ်ကျွန်တော်ရဲပေါ်ရှင့်လေးပါ